သူခြင်းနဲ့နေတဲ့အဲ့ဒီရတ္တဘောလို့ရဲ့ကြည့်အောင်မျိုးလည်းမဟုတ်ဘူးအကျိုးစီးပွားနဲ့စိုက်ခြင်းဟုတ်လူနဲ့နေပါသောတတော်ခြံသာဆိုတဲ့အကျိုးစီးပွားနဲ့စိုက်ခြင်းမူလည်းမရှိဘူးဘာလို့ခြင်းဒုက္ခမှညီကိုရအတွက်လည်းမဖြစ်ရာဂကင်းဖို့ရာဂချုပ်ငြိမ်းဖို့ကိလေသာအပူငြိမ်းဖို့လည်းမဖြစ်ပါဘူးသစ္စာလေးပါးကိုထိုးထွင်းခြင်းငြိမ်းဖို့ရအတွက်လည်းမဖြစ်သစ္စာလေးပါးကိုထိုးထွင်းခြင်းငြိမ်းတတ်တဲ့အရိယာမဉ္ဇဉ်ကိုတစ်ဖန်ပြန်ပြီးထိုးထွင်းခြင်းငြိမ်းဖို့ရအတွက်လည်းမဖြစ်အဲဒီမှာလည်းအင်းတဲ့နိဗ္ဗာန်ကိုမြင်မှောက်ပြီးဘုရားသွန်းလည်းမဖြစ်ဘူး။ဒါကြောင့်ဒီလိုနန်းထောင်ခြင်းသို့မဟုတ်အတန်တစ်ခုကိုကြားခြင်းကိုဘုရားရှင်ဘက်ကတော့ယုံညံ့တဲ့ရောသူတို့ရဲ့အလို့ချက်ဖြစ်တဲ့ကြားခြင်းဆိုပြီးဒီလိုသတ်မှတ်ထားတယ်။ဒါဖြစ်လို့ယုံညံ့ရတဲ့နေ့လို့မြင်ရင်လည်းခဏကပြောခဲ့တဲ့အတိုင်းပဲဒီလိုအတန်တတရားတစ်ခုကိုကြားလိုက်တဲ့အတွက်ဖြစ်တဲ့သာယာမှုဖြင့်ရစ်ပနှောင်ဖွဲ့ပြီးဒီနေ့တို့ချင်းခါမှာအကြေးများတည်တော့ခဲ့တယ်ဆိုရင်မရဏတနာဇောရဲ့နေရာကိုဒီလောဘဇောဖြစ်တဲ့သာယာမှုဆိုတဲ့လောဘဇောကနေရာယူထားတဲ့အတွက်မရဲနဲ့ပြိဿနှမျိုးသို့မဟုတ်အပင်လေးကိုဒီမျိုးမျိုးကြောင့်ပဲဆိုတဲ့ဒီအကြောင်းပြကသင်္ချာအေကံရှိနေတယ်ဒီလိုသင်္ချာဧကံရှိနေတဲ့အတွက်ကြောင့်ယုံဉာဏ်နဲ့နားထောင်မှုယုံဉာဏ်နဲ့ကြားနာမှုဆိုပြီးတော့ဒီလိုဘုရားရှင်ကသတ်မှတ်ထားတယ်နော်နောက်တစ်ခုအများဆုံးသောကြားနာမှုကဘာလဲမြတ်စွာဘုရားဆက်ပြီးဟောတယ်ယောဇဂောဘိခဝေတတကတ္တဝါတတကတ္တဝါကတ္တဝါဓမ္မတဝနာယဖြစ်ဖြစ်သည်နိဝိဒတတောနိဝိဒပင်မောဧကန္ထတတောအဘိပဒနောဘိက္ခဝေစိတ္တယံတို့ယောဇာခောအကျင့်ပုဂ္ဂိုလ်ဒီကတထကရတဝါတထကတအမိယရှိတော်မူတဲ့ဘုရားရှင်ဤ၎င်းတထကတတဝကတဝါတထကတအမိယရှိတော်မူတဲ့ဘုရားရှင်ဤတိတဝကဤတော်၎င်းနိဝိဒတတောတဝေတိနေသောယုံကြည်ကြရာတရားထင်ရှားရှိသည်ရှိ၍နိဝိဒပင်မောသဝေတိနေသောချင်းညာလို့ခြင်းတရားထင်ရှားရှိနေသည်ဖြစ်၍ဧကန္တကတောသင်္ခေမတုံမလှုပ်သဝေတိနေသောယုံကြည်ချက်တရားထင်ရှားရှိခြင်းသို့ရောက်ခြင်းလည်းအဘိပဒံသောအလုံးကြီးမျိုးလည်းတထကရတဝတထကတအမိယတော်မူသည်ဘုရားရှင်ဤ၎င်းတထကတတဝကတဝတထကတအမြတ်တော်မူတဲ့ဘုရားရှင်ဤတိတဝကဤတော်၎င်းဓမ္မတဝနာယတရားတော်ကိုနာယူခြင်းဟာကိစ္စတည်းသွားပြီ။ပုဂ္ဂိုလ်တယောက်ကြတော့ယုံကြည်သက်ဝင်နေတဲ့တရားတရားထင်ရှားရှိပြီးတော့တရားဟောမဲ့ပုဂ္ဂိုလ်အပေါ်နဲ့ကြီးညိုမြတ်လို့တဲ့သင်္ခါဒီတရားဒီစိစိဧကမှန်တယ်လို့ယတိကျဆုံးဖြတ်ချက်တန်နှင်းခြင်းလို့ရောက်နေတဲ့တရားတရားအလုံးကြီးမျိုးတဲ့တရားတရားထင်ရှားရှိပြီးတော့ဘုရားရှင်ရဲ့တရားတော်ကိုယ်တော်၎င်းဘုရားရှင်ရဲ့ဒီသာဝကရဲ့တရားကိုယ်တော်၎င်းနာယူဖို့ရဆိုပြီးတော့သွားပြီးသွားလိုက်တဲ့အချိန်ခါမှာဒီလိုသွားခြင်းကိုဘုရားရှင်ကတော့ဘာလို့ဟောလဲဣတရာနုတိယဘိက္ခဝေသဝနာနာတ္တနာဝိတောတိယလောကပရိဒီဝနာသမတိကမယဒုက္ခတောမနန္တနာအထေကမယညာယတာအတိကမယနိဗ္ဗာနတသစ္စိတိယယယတိတံတထကတ္တဝါတထကတ္တဝါကတ္တဝါဓမ္မတဝနာယကိစ္စတိနိဝိဒသတ္တနိဝိဒပိမောဧကန္တကတ္တအဘိပဒနောဘိက္ခဝေစိတ္တယံတို့နိဝိဒသတ္တောတဝေတိနေသောယောဂိကတ္တရာတရားထင်ရှားရှိသည်ဖြစ်၍နိဝိဒပင်မောသဝေတိနေသောချင်းညာလို့ခြင်းတရားထင်ရှားရှိခြင်းဖြစ်၏ဧကန္တကတောသဝေတိနေသောယုံကြည်ချက်တရားတရားမလုံချာနိုင်သောတရားတရားထင်ရှားရှိခြင်းသို့ရောက်ရှိလျက်အဘိဗေတနာအလွန်ကြီးရသောတရားတရားထင်ရှားရှိလျက်တထကရတဝါတထကတအမိရတော်မူတဲ့ဘုရားရှင်ဤတော်၎င်းတထကတသဝကတဝတထကတအမိရတော်မူတဲ့ဘုရားရှင်ဤတိသာဝကဤတော်၎င်းဓမ္မတဝနာယတရားတော်ကိုနာယူရအလိုဟာယတိလက်စတိအကျင့်သွားခြင်းသည်အတ္တိသင်္ချာရှိ၏ဤတံဤကဲ့သို့သောသွားခြင်းကို
ဘိက္ခဝေစိတ္တယံတို့ဘဝနန္ဒနာကြာနတ်ထောင်ခြင်းဟူသောမြတ်တို့သည်အနုတ္တရိယအတ္တဆုံးအမြတ်ဆုံးသောနတ်ထောင်ခြင်းအတ္တဆုံးအမြတ်ဆုံးသောဉာဏ်ခြင်းဟူ၍ဥစ္စတိခေါ်ဆိုအပ်ပါပေ၏ဘိက္ခဝေစိတ္တယံတို့ဣဒံသဝနဤကဲ့သို့သောနတ်ထောင်ခြင်းဤကဲ့သို့သောဉာဏ်ခြင်းကိုဉာဏ်ခြင်းဤကသတ္တနာတတ္တဝါတို့ဤဥဒ္ဓိယာကိလေသာဟူသောမြတ်မှသိကြရအလုံးဟာဝိလုံနိယာကိလေသာအငြိအကျိတို့မှသိကြရအလုံးဟာသောကပရိဒီဝနာသုညာခြင်းသောကတရားငိုကြွမိတမ်းကြခြင်းပရိဒီဝတရားတို့ကိုသမတိကမယကောစွာကြောလောလုံးမြောက်ဖြင့်သွားခြင်းဟာဒုက္ခတောမနာတဏကိုသိညာခြင်းဒုက္ခတရားသိညာခြင်းသောမနာတတရားတို့၏အခင်ကမယချုပ်ငင်းပါရခြင်းအကျိုးဟာညာယတာအရိယမင်္ဂကိုအတိကမယရရှိပါရခြင်းအကျိုးဟာနိဗ္ဗာန်တာအတင်္ဂနာတဉ္စာလိဘကိုသိရှိကြရကြောင့်မြတ်မောပြုခြင်းကတောင်းဝတ္တိမုတ်ချမတည်းဖြစ်ပါ၏။တသမာထိုကြောင့်ဤတည်းဤကဲ့သို့သောနတ်ထောင်ခြင်းတဏ္ဍာခြင်းကိုပြုခွေစိတ္တယံတို့လောဘနာနုဒိယနတ်ထောင်ခြင်းဉာဏ်ခြင်းဟူသောမြတ်တို့သည်အမြတ်ဆုံးအတ္တဆုံးသောနတ်ထောင်ခြင်းအမြတ်ဆုံးအတ္တဆုံးသောဉာဏ်ခြင်းဟူ၍ဥစ္စတိခေါ်ဆိုအပ်ပါ၏။အမြတ်ဆုံးနတ်ထောင်မှုအမြတ်ဆုံးဉာဏ်မှုဒါလေသဝေဒီနေတဲ့ယုံကြည်ပြတ်တာတည်းသင်္ချာရှိဖို့လိုတယ်အဒီလာလည်းဒီကနေ့ဘာကိုမျိုးမဟုတ်ဘူးရာဇဝင်မဖြစ်ဘူးဒါကြောင့်ဒီလိုနတ်ဆောင်ခြင်းသို့မဟုတ်အတန်တစ်ခုကိုကြားခြင်းကိုဘုရားရှင်ဘက်ကတော့ယုံညံ့တဲ့ရောသူတို့ရဲ့အလို့ဆောင်ဖြစ်တဲ့ကြားခြင်းဆိုပြီးဒီလိုသတ်မှတ်ထားဘာဖြစ်လို့ယုံညံ့ရတဲ့လို့မြင်ရင်လည်းခုနကပြောခဲ့တဲ့အတိုင်းပဲဒီလိုအတန်တတ္တယံတစ်ခုကိုကြားလိုက်တဲ့အတွက်နှစ်သက်တရားမှုဖြင့်ရစ်ပတ်နှောင်ဖွဲ့ပြီးဒီနေ့တဲ့ထိုးခြင်းခါမှာအကြေရမြတ်တည်တော့ခဲ့မယ်ဆိုရင်မရဏတဏ္ဍဆိုရဲ့နေရာကိုဒီလောဘဇောနှစ်သက်တရားမှုဖြစ်တဲ့လောဘဇောကနေရာယူသွားတဲ့အတွက်ငရဲနဲ့တိရစ္ဆာန်နှမျိုးသို့မဟုတ်အပင်လေးကိုဒီမျိုးမျိုးကြောင့်မယ်ဆိုတဲ့ဒီအကြောင်းပြကသင်္ချာဧကံရှိနေတယ်ဒီလိုသင်္ချာဧကံရှိနေတဲ့အတွက်ကြောင့်ယုံညာနဲ့နားထောင်မှုယုံညာနဲ့ကြားနာမှုဆိုပြီးတော့ဒီလိုဘုရားရှင်ကတတ်မှတ်ထားတယ်နော်နောက်တစ်ခုအမြတ်ဆုံးသောဉာဏ်မှုကဘာလဲမြတ်စွာဘုရားဖြစ်ပြီးဟောတယ်ရောဇဂောဘိက္ခဝေတတ္တကတ္တဝါတတ္တကတ္တဝါကတ္တဝါဓမ္မသဝနာယဖြစ်စတိနိဝိဒံတတောနိဝိဒပိမောဧကန္ထကတောအဘိကတနောဘိက္ခဝေစိတယံတို့ရောဇဂောအကျင့်ပုဂ္ဂိုလ်တိကတတ္တကတ္တဝါတတ္တကတ္တအမိယရှိတော်မူတဲ့ဘုရားရှင်ဤ၎င်းတထကတတဝကတဝတထကတအမိယရှိတော်မူတဲ့ဘုရားရှင်ဤတိတဝကယူတော်၎င်းနိဝိဒတတောတဝေတိနေသောယုံကြည်ကြတဲ့တရားချင်းရှားရှိသည်ဖြစ်၍နိဝိဒပင်မတဝေတိနေသောအချင်းများတို့ဖြင့်တရားချင်းရှားရှိနေသည်ဖြစ်၍ဤကန္တကတောရှင်ရှင်မတော်မလို့တဝင်ဒီနေသောယုံကြည်ကြတဲ့တရားချင်းရှားရှိခြင်းတို့ရောက်ရှိလျက်အဘိဓမ္မာနောအလုံးကြီးမျိုးလည်းရဲ့တထကရတဝတထကတအမိယတော်မူတဲ့ဘုရားရှင်ဤ၎င်းတထကရတဝကတဝတထကတအမိယတော်မူတဲ့ဘုရားရှင်ဤတိတဝကဤတော်၎င်းဓမ္မသဝနာယတရားတော်ကိုနာယူခြင်းဟာကိစ္စတည်းသောဖြစ်၏ပုဂ္ဂိုလ်တယောက်ကြတော့ယုံကြည်သက်ဝင်နေတဲ့တရားထင်ရှားရှိပြီးတော့တရားဟောမဲ့ပုဂ္ဂိုလ်အပေါ်၌ကြီးညိုမြတ်လို့တဲ့သင်္ချာဒီတရားတွေရှင်စစ်ဧကမှန်တယ်လို့ယတိပြတ်ဆုံးပြတ်ဖြင့်ဆက်နိုင်ခြင်းလို့ရောက်နေတဲ့တရားအလုံးကြီးညိုတဲ့တရားထင်ရှားရှိပြီးတော့ဘုရားရှင်ရဲ့တရားတော်ကိုယ်တော်၎င်းဘုရားရှင်ရဲ့ဒီသာဝကရဲ့တရားကိုယ်တော်၎င်းနာယူဖို့ရန်ဆိုပြီးတော့သွားပြီသွားလိုက်တဲ့အချိန်ခါမှာဒီလိုသွားခြင်းကိုဘုရားရှင်ကတော့မလို့ဟောလဲဣဒရာနုဒရိယံဘိက္ခဝေသဝနာနာတတ္တနာဝိသုတိယသောကပရိဒီဝနာ
သမတိကမယဒုက္ခတောမနန္တနာအထေကမယညာယတအဓိကမယနိဗ္ဗာနတသစ္စိကရိယာယယတိတံတထကတသဝတထကတသဝကတဝဓမ္မတဝနာယကိစ္စတိနိဝေဒသတ္တောနိဝေဒပိမောဧကန္တကတောအဘိပတံနောသိခဝေဖြစ်တယံတို့နိဝေဒသတ္တောတဝေတိနေသောယုံကြည်ကြတရာတရားထင်ရှားရှိသည်ရှိ၍နိဝေဒပိမောတဝေတိနေသောချင်းမြတ်လို့ခြင်းတရားထင်ရှားရှိသည်ရှိ၍ဧကန္တကတောတဝေတိနေသောယုံကြည်ကြတရာတရားမလုံချာနိုင်သောတရားတရားထင်ရှားရှိခြင်းသို့လက်ရှိလျက်အဘိဓမ္မာနာအလွန်ကြီးကျယ်သောတရားတရားထင်ရှားရှိလျက်တထကရသောတထကတအမိရတော်မူသည်ဘုရားရှင်ဤတော်၎င်းတထကရသောကတ္တဝါတထကတအမိရတော်မူသည်ဘုရားရှင်ဤဒီသာဝကဤတော်၎င်းဓမ္မတဝေနာယတရားတော်ကိုနာယူရအလုံးဟာယတိတံဒီစတိအကျင့်သောခြင်းသည်အတိထင်ရှားရှိပေ၏ဣဒံဤကဲ့သို့သောသောခြင်းကိုဘိက္ခုဤဖြစ်တယံတို့ဘဝနာနနာကြာနတ်ထောင်ခြင်းဟူသောမြတ်တို့သည်အနုတ္တရိယအတားဆုံးအများဆုံးသောနတ်ထောင်ခြင်းအတားဆုံးအများဆုံးသောဇာနာခြင်းဟူ၍ဩဇတိခေါ်ဆိုအပ်ပါ၏ဘိက္ခုဤဖြစ်တယံတို့ဣဒံသဝနာဤကဲ့သို့သောနတ်ထောင်ခြင်းဤကဲ့သို့သောဇာနာခြင်းကိုရနာခြင်းဒီကဗတ္တနာတတဝါတို့ဤဥဒ္ဓတိယာကိလေသာဟူသည်များမှသင်ကြရအလုံးဟာဝိလုံညာကိလေသာအငြိအကြည့်တို့မှသင်ကြရအလုံးဟာသောကပရိဒီဝနာသုညာခြင်းသောကတရားငိုကျွမီတန်းရခြင်းပရိဒီဝတရားတို့ကိုသမတိတမယာကောင်းစွာကြော်လောလုံမြောက်ဖြင့်သွားခြင်းဟာဒုက္ခတောမနာတဏ္ဏကိုသိရခြင်းဒုက္ခတရားသိရင်ချင်းတော်မနာတာတရားတို့၏အခင်ကမာယာချုပ်ကြီးပါရခြင်းအကျိုးမှာညာယတာအရိယမင်္ဂကိုအတိကမာယာရရှိပါရခြင်းအကျိုးမှာနိဗ္ဗာန်တာအသင်္ကတတာညိတာလူဘကိုသိရှိကြရာမျက်မှောက်ပြုခြင်းကတောင်းဝဲတဲ့ဒီမုတ်ထမတ်တည်းဖြစ်ပါ၏တတမထိုကြောင့်ဤတည်းဤကဲ့သို့သောနားထောင်ခြင်းဇာနာခြင်းကိုပြုဆို၏ဖြစ်တတ်ရန်တို့ဘဝနာနုဒိယနန်းထောင်ခြင်းဉာဏ်နာခြင်းဟူသောမြတ်တို့သည်အမြဲဆုံးအတန်ဆုံးသောနန်းထောင်ခြင်းအမြဲဆုံးအတန်ဆုံးသောဉာဏ်နာခြင်းဟူ၍ဥစ္စာတိခေါ်ဆိုအပ်ပါ၏အမြဲဆုံးနန်းထောင်မှုအမြဲဆုံးဉာဏ်နာမှုဒါလေသဝေဒီနေတဲ့ယုံကြည်ကြတဲ့တရားထင်ရှားရှိဖို့လိုတယ်သဝေဒီနေတဲ့ထူးမြတ်လို့မှုရှိဖို့လိုတယ်မတော်မလို့တဝေတိနေတဲ့ယုံကြည်တဲ့တရားတရားရှိဖို့လိုတယ်အလုံးကြီးလို့တဲ့တရားတရားရှိဖို့လိုပါတယ်အဲဒီလိုတရားတရားဖြင့်တထကတဘုရားရှင်ရဲ့တရားတော်တထကတဘုရားရှင်ရဲ့တတိသာဝကတူရဲ့တရားတော်ကိုနာယူဖို့ဆိုတဲ့ဉာဏ်ချက်ဖြင့်သွားတယ်အဲဒီလိုသောပြီးနားထောင်လိုက်တဲ့အချိန်ကမှဒီလိုနားထောင်မှုဉာဏ်တော်မှုကိုတော့အတဆုံးအမြဆုံးဖြစ်တဲ့နားထောင်မှုဉာဏ်တော်မှုလို့ဒီလိုဘုရားရှင်ကဟောထားတယ်ဘာကြောင့်လဲဒီနားထောင်ရခြင်းကြောင့်သတ္တဝါတွေကိလေသာအငြိအကျေးတွေမှသင်ကျဲသွားနိုင်တယ်။သောကပရိဒိဝတရားတွေကိုကြောလောလုံးရောက်သွားနိုင်တယ်။ဒုက္ခကိုသိရတဲ့ဒုက္ခသိရတဲ့ဒေါမနတတရားတွေကိုရှင်ရင်းသိနိုင်တယ်။ညာရခေါ်တဲ့အရိယမညာကိုလည်းရသိနိုင်တယ်။နိဗ္ဗာန်ကိုလည်းမျက်မှောက်ပြုနိုင်တယ်။ဒါကြောင့်ဒီလိုနားထောင်ခြင်းအတန်ကိုကြားနာရခြင်းကိုအတားဆုံးအများဆုံးသောနားထောင်ရခြင်းကြားနာရခြင်းလို့ဒီလိုမျက်စောပြသာဟောတယ်မမမန်ကြီးပေါ့နော်ဘုန်းကြီးတို့မြတ်စွာဘုရားဓမ္မစက်ကတရားဥစ္စာပြီးခေါ်ပါတယ်ခေါ်လိုက်တဲ့အချိန်ကမှဘုရားရှင်ဟောလိုက်တဲ့ဒီတရားကိုသိဆောက်ပဲပြီးအမြင်ရနေတဲ့ဤဟန်တော်900ဥဆောင်ပြီးတော့နှစ်ပြမာရီအလုံးယုတိစွာဖြင့်ယုံကြည်ကြတဲ့တရားအပြုဝါဖြင့်နာကြကြတယ်ဓမ္မစက်ကတရားဒီကရတော်ဏီကုန်ပြီးဆုံးသွားတဲ့အချိန်ကမှလူသားတွေကအရှင်ကုဏ္ဏညမထေရဘာတစ္ဆာလေးပါထိုးထွင်းပြီးပြောတယ်မဟုတ်မြတ်မောပြုသွားတဲ့နိဗ္ဗာန်ကိုမြင်သွားမြင်လိုက်တဲ့အတွက်တက္ကရာတိရှိဝိတိကိစ္စအစရှိတဲ့ဒိဋ္ဌိတအငြိအကျင့်နဲ့အရှင်ကုဏ္ဏင်္ဂမထေရရဲ့တန်တာမှသင်ကျပြီးမတော်ဘူးလားဟုတ်ယမဆက်ရှိရင်ကျွတ်တောင်းဝင်သွားတယ်နိုင်ပြီကတော့အတင်ချင်းနဲ့ဖြီးပြီးတော့ကျွတ်တောင်းဝင်ရတယ်ဘရဝရီကိလေသာအငြိအကျင့်မှသင်ကျပြီးမတော်ဘူးလားသင်ကျသွားဒီလိုတော့တဲ့မှာအရှင်တို့ရောက်သွားတဲ့ပုဂ္ဂိုလ်ဒီ
အမေသံဃာဝဇ္ဇေဒုက္ခကြီးမှအပြည့်တည့်ပြုလို့သွားပြီဒီလိုပြုလို့ရခြင်းဒီဘာကြောင့်လဲလို့မေးတော့သဝနာနုဒရိယခေါ်တဲ့အတ္တဆုံးအမြတ်ဆုံးဖြစ်တဲ့တရားတွေကိုအမြတ်ဆုံးဖြစ်တဲ့နာကြခြင်းဖြင့်သွားရောက်ပြီးနာကြတဲ့အတွေ့ဒီလိုသံဃာဝဇ္ဇေဒုက္ခကြီးကလွတ်သွားတယ်အနာတုဘေမိစ္ဆာဝေဒီငါတို့တို့အိန္ဒိယရင်းကျက်သွားတဲ့အချိန်ကဝါဇုလတိကြောင့်ငိုင်းနေရောက်ပြီဒီကိစ္စမှာဘုရားရှင်ကအနတ္တလက္ခဏာသုတ်တန်တရားဒေသနာတော်ကိုဆက်လက်ပြီးဟောကြားပြတာဆုံးဆုံးမှပြတော်မူပါတယ်။ဒီအနတ္တလက္ခဏာသုတ်တန်ဒေသနာတော်ညီကိုပြည့်စုံတဲ့အချိန်ခါမှာဘိဇောဝေကင်ငါးဥဒ္ဓတိအရတ္တဖို့အလုံးပြီးသွားကြတယ်။ကြိလတာအတော်အညစ်အပြည့်တွေအလုံးရှင်းကျဲသွားတယ်။သူညာတဲ့သောကတရားကိုကြည့်နည်းတဲ့ပြိဒေဝတရားဒီကိုကြောတော့လုံမြောက်ပြီးသွားကြတယ်။ကိုရှင်ရတဲ့ဒုက္ခတရားရှင်းရှင်းရတဲ့ဒေါမနတာတရားဒီချုပ်ရင်းသွားကြတယ်။ညာရခေါ်တဲ့အရိယာမိညာကိုလည်းရရှိသွားကြတယ်အသင်္ကရတ္တနိဒ္ဒနိဗ္ဗာန်ကြီးကိုလည်းမျက်မှောက်ပြုသွားနိုင်ကြတယ်ဒီလိုဆိုရင်ဒီလိုကြည့်နေတဲ့အပုံမီးတွေကိုနိအင်းစေတတ်တဲ့နိဗ္ဗာန်ကိုလည်းမျက်မှောက်ပြုစေတတ်တဲ့နာကြောင့်မှုတစ်ခုလောကမှာသင်္ချာရှိနေခဲ့ရင်ဒီလိုတရားမျိုးတွေကိုတော့ပြီးတော့မနာတင်ဘူးလားမနာနဲ့ဒီတပည့်တော်တို့လည်းနာသားပဲဖြစ်ရာဒီလိုတွေလည်းမကြွပါလားလို့တော့မေးရင်ရှိနော်ဘာဖြစ်လို့မကြွတယ်ဆိုတော့ခွန်ကြီးတို့ဒီနေရာမှာပါရမီလိုပါတယ်။ဘဝကပါရမီများအရာမှာအနိဂါရောသသန္တတာဆိုပြီးတော့ဘုဒ္ဓဝင်အထေကရာဆက်ရှိတဲ့ထိုးထိုးအထေကရာရင်းကိုကုက္ကပြီးလည်းဒီလိုပြကြတော့သူရဲ့ပါရမီဒီပတိမှာဆုံးဖြတ်ထားပါတယ်။မေဖို့နိဗ္ဗာန်ကိုညီပဲတောင်းတပြီးပြည့်စုံလွတ်ထောင်ကြတဲ့အနိဂါရကောင်းမှုကုသိုလ်လူလို့ခေါ်ဆိုအပ်တဲ့ဝိဇ္ဇာမျိုးစီကောင်းသရဏမျိုးစီကောင်းလေးသင်ချမ်းရှိရမယ်။မေဖို့နိဗ္ဗာန်ကိုတကယ်လို့လားတောင့်တနေတဲ့ကုသိုလ်ဆန္ဒတဲ့ကြီးကလည်းအပြည့်ဆိုင်ရှိရမယ်။ဒီလိုတော့လည်းနိဗ္ဗာန်တော့လူချင်းပါတယ်ခင်ဗျာ။ဒါပေမဲ့ဆိုပြီးစကားလေးတုံးပြီးပြန်ပြည့်တဲ့ပုဂ္ဂိုလ်မျိုးဖြစ်ရမလား။မဖြစ်ရဘူး။ဒါပေမဲ့ဆိုတဲ့စကားလုံးကိုခဏခဏတုံးပြီးခဏခဏပြန်ပြည့်နေတဲ့ပုဂ္ဂိုလ်တွေမှာနိဗ္ဗာန်ကိုတကယ်လို့လားတောင့်တနေတဲ့ကုသိုလ်ဆန္ဒတဲ့ကြီးကပြင်းပြကြပြန်ရှိလား။မရှိကြသေးဘူးတဲ့နော်။ဒါကြောင့်အနိဂါရကောင်းမှုကုသိုလ်တို့ရှိခြင်းနိဗ္ဗာန်ကိုလိုလားတောင့်တနေတဲ့ကုသိုလ်ဆန္ဒတက်ပြီးကတဘောပါရှိခြင်းဒီတော့ပြစ္ဆဝေကင်္ဂဟုကိုပြန်ကြည့်မယ်ဆိုလို့ရှိရင်ဦးဇင်းတို့ဘုရားအလောင်းတော်မွေးဖွားတဲ့နေ့ဆိုကြစို့မွေးဖွားပြီးတဲ့နောက်နမိတ်တွေဖတ်ကြတယ်ဆိုကြပါစို့နော်အရှင်ကိုဉ္ဇဉ်ကဘုရားရှင်ကြီးအေကံဖြစ်နေဆိုပြီးအရှင်ကိုဉ္ဇဉ်အလောင်းဖြစ်တဲ့ပုံနာကလက်တစ်ချောင်းနဲ့ချောင်းတယ်ယောဂီပြစ်တရားတရားမရှိဘူးလားရှိတယ်ရှိလိုက်တော့မလုပ်တယ်ဒီရည်တော်လူပေါင်းကိုသွန်ခါပြီးတော့အရှင်ကိုဉ္ဇဉ်ကလည်းကမိရှင်အပေါင်းအဖုံငါးဦးဖြစ်တဲ့သစ္စာဝေကငါးဦးတို့ချိုးတင်ပြီးတော့တောထွက်နေကြတယ်ရေလီဟန်ပြည်နေကြတယ်။35နှစ်တိုင်တဲ့ဘုရားပွင့်မဲ့နေ့ကိုတောထဲကနေစောင့်ဆန်းပြီးတော့တရားဘာဝနာနဲ့ရှိကြနေကြတယ်။ဒီလိုဆိုရင်ထိုပုဂ္ဂိုလ်ကနိဗ္ဗာန်ကိုတကယ်လို့လားတောင့်တနေတဲ့ကုသိုလ်ဆန္ဒတက်တယ်ထိုသူတော်ကောင်းတို့ရဲ့တန်တော်မှာများစွာပြီးဝနေပြီဆိုတော့မပြောနိုင်ဘူးလား။ပြောနိုင်တယ်ဒီတော့ကဇဘာလေးသိစရာရှိနေဒီလိုပါခဏလောက်တော့ပြန်ပြစီအောင်ဆိုတဲ့ပုံစံမျိုးဟုတ်လားမဟုတ်ဘူးအပြီးအတိုင်လောကကနေဖြတ်သွားတယ်ဘာသာဝဇင်းဒုက္ခကုန်ခန့်အောင်ငါလုပ်မယ်ဆိုတဲ့ကုသိုလ်ဆန္ဒတက်တဲ့နိဗ္ဗာန်ကိုလိုချင်တဲ့ဆန္ဒတက်တယ်ဆိုပြီးနေတော့ပြမရှိဘူးလားရှိတယ်ဒါကတိတ်ဖြစ်နောက်တစ်ခုကတော့ဒီပိစ္ဆဝဂီငါဥဆိုတဲ့မထေရကြီးငါးဦးတို့ဟာပရိသမီရာပတ်တဲ့ပရိသမီရာဉာဏ်လေးပါးကိုရရှိတော်မူတဲ့သရောကောင်းကြီးဖြစ်ကြပါလေ။ပရိသမီရာဉာဏ်ကိုရရှိတော်မူတဲ့သရောကောင်းကြီးမှာပရိသမီရာဉာဏ်ပြည့်စုံဖို့ရအတွက်အကြောင်းအင်္ဂါရ၅ချက်ရှိတယ်။အဲဒီ၅ချက်ထဲမှာအဓိကအရေးအကြီးဆုံးအင်္ဂါရတစ်ခုကတော့ဘုဘယောဂဖြစ်ပါလေ။ဘုဘယောဂဆိုတာကရှင်ရှင်ဘုရားရှင်တို့ရဲ့သာသနာတော်အတွင်း၌သံဃာတော်ရင်တဲ့တရားကိုနှလုံးသွင်း၍တရားကိုသိဆောင်၍သံဃာရောမှပြန်လာတဲ့အခါမှလည်းတရားကိုနှလုံးသွင်း၍တရားကိုသိဆောင်၍အသောအမြာကမ္မဋ္ဌာန်းကိုဆောင်ရင်းဆိုတဲ့ကတ္တပိဿာဂတိကဝုကိုဖြစ်ခြင်းနှစ်ရက်ညာဝအနုလောမဂုတ္တရုပ်ခုတမိတံတို့ဤလိုခြင်းအထက်ကရကဖွင့်ထားပါရဲ့အနုလောမညာရဲ့ဂုတ္တရုပ်ခုညာတို့ရဲ့အနိအပ္ပမတည်ရှိနေတဲ့အထုထိဖြစ်တဲ့သင်္ခါရုပ္ပကညာတို့ရောက်ရှိသည့်တိုင်အောင်ဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကိုရှင်းပြအထုထိမူခြင်းဆိုတဲ့ဒီအကြောင်းတရားလေးပါပါတယ်။အဲဒီအကြောင်းတရားကအရေးအကြီးဆုံးဖြစ်ပါတယ်။
တရားနာယုံနဲ့ကျွတ်တန်းဝင်နေဆိုတာကဥပ္ပတိဉာဏ်ပုဂ္ဂိုလ်နဲ့ဝိသီရှိဉာဏ်ပုဂ္ဂိုလ်ဆိုပြီးတော့ပုဂ္ဂိုလ်2မျိုးရှိဥပ္ပတိဉာဏ်ပုဂ္ဂိုလ်ဆိုတာကအကျဉ်းချုပ်ဒေသနာတော်တစ်ခုကိုနာကြားခွင့်ရရှိခဲ့မယ်ဆိုရင်ကျွတ်တန်းဝင်တော့တဲ့သစ္စာလေးပါးသိတယ်ဝိသီရှိဉာဏ်ပုဂ္ဂိုလ်ဆိုတာကတော့ဓမ္မစကြာတို့လိုအနတ္တလက္ခဏာသုတ်တန်းတို့လိုခတ်ကြက်ကြက်တရားဒေသနာတော်တစ်ခုကိုနာကြားခွင့်ရရှိတဲ့အချိန်ခါမှာကျွတ်တန်းဝင်သွားတဲ့တော်ကောင်းကြီးကိုဝိသီရှိဉာဏ်ပုဂ္ဂိုလ်တွေလို့ခေါ်ပါတယ်အဲ့ဒီဥပ္ပတိဒိညဝိပ္ပတိဒိညပုဂ္ဂိုလ်ဆိုတဲ့ဒီပုဂ္ဂိုလ်နှစ်စားတို့ဒီပရိသံမီတဲ့ဉာဏ်ကိုရရှိတော်မူတဲ့ပရိသံမီတဲ့လေးပါးကိုရရှိတော်မူတဲ့အရိယသရောကောင်းတွေဖြစ်တယ်။အရိယမင်းရဲ့ခွန်ညာကိုရရှိပြီးနဲ့ဒီပိုင်းနဲ့တဲ့ပရိသံမီတဲ့လေးပါးကိုပါပူတဲ့ပြီးရရှိသွားကြတယ်။ပရိသံမီတဲ့ဉာဏ်လေးပါးကိုရရှိဖို့ရအတွက်အရိယဖြစ်ပြီးတဲ့နောက်ပိုင်းမှာဒီကညူစာအထုတ်နေဖို့မလိုဘူး။ရှင်ရှင်ပြန်ရှင်လို့ရဲ့သာသနာတော်တွင်မှာပရိသမိဒံဉာဏ်ရရှိအတွက်ပါဠိတော်အထက်ကရာတွေကိုစနစ်တကျဉာဏ်ကဲ့ဘူးခြင်းနာကြကဲ့ဘူးခြင်းအဘာမအထက်နဲ့ခေယခေရှိတွေကိုမြင်ရခဲ့ဘူးခြင်းဆိုတဲ့ဒီအကြောင်းကြားတွေကိုလည်းသိဘူးခဲ့ရေချေမြရှိလို့ရသာသနာတော်ပြမှာအလိုလိုမှညာကုသမှုညာတို့ရဲ့အနိပါတ်ဖြစ်တဲ့သင်္ခါရုပ္ပကညာတို့တယံဝိသမထဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကလည်းသိကြခဲ့အခုကြအဲဒီလိုသိကြရမှုတဲ့အတွက်သုံးပုဂ္ဂိုလ်တွေကထိုချင်းခံမှာဓမ္မစကြာတို့လိုအနတ္တလက္ခဏာတုတ်တန်တို့လိုတရားနာယူယုံမျှဖြင့်ကျွတ်တန်းဝင်သွားကြတဲ့လိစ္ဆာလေးပါထိုချင်းချင်းသိသွားကြတယ်။အနိကဆုံးလိစ္ဆာပဲရှင်ကဥပ္ပုပဲထပ်မှန်ပြီးကြည့်နေဆိုရင်ဓမ္မစကြာတိတ္တရောနိဖြစ်တရားရှင်ကလိစ္ဆာတိတ္တရောနိယသုံးသောကောင်းတွေကိုတတ္တပတိမျက်ဖို့တီအောင်တရားဥဟောပြီးတော့မူပါတယ်ဟုတ်ပြီလေဒီအချိန်ကမှသစ္စာကဘယ်နှပါးရှိလဲ၄ပါးပါရိလေဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာဆိုပြီးသစ္စာဘယ်နှပါးလဲသစ္စာ၄ပါးဒုက္ခသစ္စာနဲ့သမုဒယသစ္စာကိုဝဋ္ဌသစ္စာလို့ခေါ်ပါတယ်နိရောဓသစ္စာနဲ့မဂ္ဂသစ္စာကိုဝိဝဋ္ဌသစ္စာလို့ခေါ်တယ်ဒီလိုဘိက္ခုနောဝတ္တိသမထာနာပိနိဝေသောဟောတိသဝတ္တသစ္စာဝိဝတ္တသစ္စာနှမျိုးတို့တွင်ဝိပဿနာဘာဝနာကမ္မဋ္ဌာန်းကိုသိမြင်မဲ့ယောဂီယဟန်တော်သည်ဝတ္တသစ္စာဖြစ်တဲ့ဒုက္ခသစ္စာတရားသမှုရသစ္စာတရားတွေနဲ့ဝိပဿနာဘာဝနာကမ္မဋ္ဌာန်းကိုနှလုံးသွင်းရှုပွားရမယ်လို့ဒီလိုသတ်မှတ်ချက်ပေးထားတယ်ပေးထားလိုက်တဲ့အချိန်ကျတော့ဒုက္ခသစ္စာတရားမှဝိပဿနာရှုရမယ်သမှုရသစ္စာတရားကိုဝိပဿနာရှုရမယ်ဘာလဲဒုက္ခသစ္စာတိုင်းသိဉာဏ်ပင်စုပါဒနဲ့ခန္ဓာဒုက္ခသုပြီးဆရာဟောထားတယ်။အကြီးကျယ်အပြည့်ဥပါဒနဲ့ခန္ဓာ၅ပါးဒီပါတိစ္ဆာလေဒုက္ခတိစ္ဆာဘာတွေလဲဥပါဒနဲ့ခန္ဓာ၅ပါးရူပပါဒနဲ့ခန္ဓာဝေဒနုပါဒနဲ့ခန္ဓာတင်ညုပါဒနဲ့ခန္ဓာသင်္ခါရုပါဒနဲ့ခန္ဓာဝိညာဏုပါဒနဲ့ခန္ဓာဆိုပြီးဥပါဒနဲ့ခန္ဓာဘယ်နှပါးလဲ၅ပါး။အဲဒီဥပါဒနဲ့ခန္ဓာ၅ပါးထဲမှာဘာကိုရူပပါဒနဲ့ခန္ဓာခေါ်တယ်လဲဒီဘက်ကိုဘုရားရှင်ကိုရောရင်ကခန္ဓာဝေကတယုတ်ပါဠိတော်ခန္ဓာသုတ်တမအတိတ်အရှင်းထားပါတယ်နော်ညာကိစီရူပအတိတနာဂတပိစုပန္နဣဇ္ဇတဝဘိဒဝဩရာရိကဝဒုက္ခမဝဒီနဝပဏိတဝယန္တုရေတန္တိကေဝသာတောဥပါဒတိယအညာဟုစတိရူပပါဒနဲ့ခန္ဓာဒီလိုရှင်းထားတယ်အတော်တရားတွေရဲ့အယုံရဖြစ်တဲ့တဏှာတိတိတို့ပြင်ငါငါဟာလို့တန်သိယူပြဖြစ်နေတဲ့အဓိကယုတ်တရားပိစုဘာယုတ်တရားအနာကယုတ်တရားဣဇ္ဇဒယုတ်တရားဗိဒ္ဓယုတ်တရားဘောဓာရိကခေါ်တဲ့ယုံဉာဏ်နဲ့ယုတ်တရားတုခုမခေါ်တဲ့ဒုဝေလုညာနဲ့ယုတ်တရားသီလခေါ်တဲ့ယုံဉာဏ်နဲ့ယုတ်တရားပဏိတခေါ်တဲ့မောမြတ်တဲ့ယုတ်တရားလူရခေါ်တဲ့ဝိရယုတ်တရားတဏိကခေါ်တဲ့ဤတဲ့ယုတ်တရားအားလုံးပေါင်းလိုက်တော့၁၁မျိုးဒီ၁၁မျိုးသောအပြည့်ဖြင့်ဒီနေ့အာတော်တရားတို့ရဲ့အာယုံရဖြစ်တဲ့၃၀ဘုံအတွင်းမှာတည်ရှိနေတဲ့တဏှာတိတိတို့ဖြင့်ငါငါဟာလို့ဆွေးလန်းပြန်ဖြစ်နေတဲ့ဒီယုတ်တရားအစုအပေါင်းဒီရုပ်ပါဠိနဲ့ခန္ဓာမြည်တယ်။အနာတုပဲ၁၁မျိုးသောအပြည့်ဖြင့်ဒီနေ့ဝေဒနာအစုဘုံတင်ညာအစုဘုံတင်ခါရအစုဘုံဝိညာဉ်အစုဘုံဒီဝေလူပါဠိနဲ့ခန္ဓာတိညုပါဠိနဲ့ခန္ဓာသင်္ခါရပါဠိနဲ့ခန္ဓာဝိညာဉ်ပါဠိနဲ့ခန္ဓာမြည်တယ်ဆိုပြီးဒီလိုရှင်းထားတယ်သင်္ခါလိုက်တော့ဒီသစ္စာဝတ္ထုငါးခုကိုပြန်ကြည့်လိုက်ရင်တို့ရဲ့ဝိပဿနာအကျုံကအာယုံကဒုက္ခသစ္စာတရားဖြစ်တော့ဒီဒုက္ခသစ္စာတရားဒီ၁၁မျိုးသောအကျဉ်းဖြင့်ဒီနည်းနဲ့ဥပါဒနဲ့ခန္ဓာ၅ပါးမဖြစ်ဘူးလားရှင်းနေပြီနော်အဲဒီဥပါဒနဲ့ခန္ဓာ၅ပါးလို့ခေါ်ဆိုအပ်တဲ့ဒုက္ခသစ္စာတရားကို
ဘယ်ဆိုပဲဒီငါဥဒ္ဒောနေတိရှိကြပါသလားလို့မေးရင်ဘယ်လိုဖြေကြမလဲတိရှိကြတယ်ဒုက္ခသစ္စာကိုသိသလားမသိဘူးလားသိပါကြပြီဘယ်ချင်းကမှသိတယ်လို့မေးတော့အရှင်ကုဏ္ဏေကတော့ဓမ္မစကြာဒေသနာတော်ကြီးကိုပြီးဆုံးတဲ့အခါမှသိတယ်မြင့်မြတ်နေတဲ့ဘယ်ဆိုပဲဒီငါဥဒ္ဒောမှာအဝင်ပါဖြစ်တဲ့မထေရီကတော့အရှင်အတိုင်းဟောသူလက်ရည်တော်ငါးရည်ရောက်တော့အလုံးသစ္စာလေးပါးကိုတောတမတိမဲ့ဉာဏ်ဖုံးများဖြင့်ထိုးထင်းသိသွားကြပြီနော်အဲဒီလိုသိတော်မူတဲ့တော်ကောင်းတွေဝိပဿနာဉာဏ်ဉာဏ်ကြီးကျလာပြီဆိုတာသိတဲ့အချိန်ကကြတော့မှဘုရားရှင်ကအနတ္တလက္ခဏာလောက်တန်ကိုဟောပြတယ်။ဒါကြီးသူတို့ရှိသွားတဲ့ဝိပဿနာဉာဏ်ရဲ့အကျုပ်ကအာယုန်ဒီအတိတ်ကမစ္ဆုတ်ပံအစ္ဆဒဗိဒဩလာရိကဒုက္ခမဟိနပဏိတလူရတန်တိကခေါ်တဲ့တစ္ဆေတမျိုးသောအချက်ဖြင့်ဒီကိစ္စဥပါဒဏ်နဲ့ခန္ဓာ၅ပါးဒုက္ခတစ္ဆေတရားဖြစ်တယ်လို့မပြောနိုင်ဘူးလား။ပြောနိုင်တယ်တစ္ဆေ။နမုညာတစ္ဆေကိုဘုရားရှင်ကညီညွတ်ညွတ်နဲ့ဟောထားတယ်ကနာကုလသမုဒိယတိစ္ဆာလို့ဟောတယ်ဒီလေသာဆယ်ပါးကုလသမုဒိယတိစ္ဆာလို့ဟောတယ်အာဟုတုတိယအလုံးကုလသမုဒိယတိစ္ဆာလို့ဟောတယ်သန္တာဝုကုလဘဆင်တက်တဲ့အလောဘအတောတအမောဟခေါ်တဲ့ကုသလမူတာတရား၃ပါးရဲ့အာဟုတုတိယမှန်လည်းကုလသမုဒိယတိစ္ဆာလို့ဟောတယ်နောက်ဟုဆုံးပြီကြတော့ဝဋ္ဌနိတိတာဖြစ်တဲ့ကုသတရားအလုံးနဲ့အာဟုတုတိယအလုံးကိုလည်းသမုဒိယတိစ္ဆာလို့ဟောတယ်အဲဒီနောက်ဆုံးဟောတဲ့ခေါင်းကြီးကတော့နိဗ္ဗာန်တာသမုဒိယတိစ္ဆာကိုအကျဉ်းအကြံမရှိကိုယ်စီအောင်ဟောတော်မူတဲ့နိသလီလို့ဒီလိုခေါ်ပါလေ။ဒါကိုပရိစ္ဆေသမုပ္ပါဒေနာရဏီနဲ့ပြန်ပြောမှုပြောလိုက်တော့အတိဘောတစ်ခုခုမှာဒီဘောဒုက္ခတိစ္ဆာအမီရတဲ့ခန္ဓာ၅ပါးတို့ရဲ့အကြောင်းရင်းကိုပြန်ရှာဖွေလိုက်တဲ့အခါအတိဘောတစ်ခုမှာပေါ့အဝိဇ္ဇာဥပါဒံတို့ထန်ရန်ပြီးတော့သင်္ခါရကံဒီကိုထောင်ခဲ့တယ်ဒီသင်္ခါရကံဒီကဒီဘောမှာလာပြီးအကျိုးပေးတယ်ဆိုတာကိုမြင်ခဲ့ရင်တော့သမုဒိယတိစ္ဆာကြဒုက္ခတိစ္ဆာဖြစ်တာကိုသိပြီလို့ဒီလိုဆိုရဒီနေ့အရှင်ရှင်များကျောင်းတရားတော်အမတ်ရေခွန်တရားတော်အမတ်ရေဖာစုတောင်းတယ်ဆိုတော့ဘုရားမသိဘူးပေါ့နော်ဒါပြည့်နဲ့နိဗ္ဗာန်ကိုတော့သုတောင်းကောင်းတောင်းပါလိမ့်မယ်နော်နိဗ္ဗာန်ကိုသုတောင်းတဲ့အပိုင်းမှာဒီဘောကိုနိဗ္ဗာန်မရခဲ့ဘူးဆိုလို့ရှိရင်တော့နောက်ထပ်နိဗ္ဗာန်ရနိုင်တဲ့ဘဝတစ်ခုကိုညှော်နေတောင်းတာဖြစ်တော့မရှိဘူးလားရှင်ရယ်အဲဒီမှာဘဝကိုတွေ့နေတဲ့သဘောလေးကပ်ပါလေနိဗ္ဗာန်တည်းကိုတောင်းနေတာမဟုတ်ဘူးနိဗ္ဗာန်ရနိုင်တဲ့ဘဝကိုကြွတန်နေတဲ့သဘောလေးတခုမရှိဘူးလားရှိတယ်ဆိုနိဗ္ဗာန်ကိုရနိုင်တဲ့ဘဝဒီလူဖြစ်ခြင်းနဲ့ဖြစ်နေတာဖြစ်ခြင်းနဲ့ဖြစ်တယ်ပရမတ္ထသစ္စာတွေကလည်းပြန်ပြီးစသည်ကြည့်လိုက်တဲ့အချိန်ခါမှာလူဆိုတဲ့ကရောကိုဖမ်းပြီးတကြီးလေးပါးကိုကြည်တယ်ပြီးရှုပ်ကြည့်လိုက်ပါကလားအမှုန်တွေတွေ့တာဒီရုပ်ကလေးတိတခွင့်ရုပ်တရားအစုပုံရမယ်ဒီလိုမျိုးတွေကိုမိသွေးရုပ်တရားတွေကိုအယုံကြီးဖြစ်ပေါ်နေတဲ့နတရားအစုပုံဆက်လက်ပြီးသိကြည့်ခဲ့ရင်တော့တွေ့နိုင်ပါလေနော်ယုံနာအစုအပုံသာရှိတယ်။တစ်စိတ်တပြီးသိကြည့်နိုင်တော့အကြောင်းတရားအစုပုံအကျိုးတရားအစုပုံသာရှိတယ်။တစ်စိတ်တပြီးသိကြည့်နိုင်ခဲ့ရင်တော့ဖြစ်ပြီးပြနေတဲ့အနိစ္စတရားအစုပုံသာမှန်တယ်။ဖြစ်ခြင်းဖြစ်ခြင်းတန်ကျက်ဖြစ်အမြဲမပြတ်နှိမ့်ပါနှိမ့်ဆက်ခံရတဲ့ဒုက္ခတရားအစုပုံသာမှန်တယ်။မပြည့်စုံတဲ့အခြေခဲအထိုင်မှနှိမ့်ပါတာအဖြစ်ဒီနေ့အတ္တမုတ်တဲ့အနတ္တတရားအစုပုံလေးလားမှန်တယ်။လူဆိုတဲ့နဲ့ဆိုတာရှိသလားမရှိဘူးမရှိပါပဲဖြစ်ရနဲ့နိဗ္ဗာန်ကိုရနိုင်တဲ့လူဘဝနိဗ္ဗာန်ကိုရနိုင်တဲ့နတ်ဘဝတော့လှမ်းပြီးပြီးခဲ့ရင်ဒီအတိမျိုးကိုမှားတယ်လို့ပြောမလားမှန်တယ်လို့ပြောမလားမှန်နေပြီနော်အတိမှားမှုကိုအဝိဇ္ဇာလို့ခေါ်ပါတယ်ဒီအဝိဇ္ဇာကိုအခြေခံပြီးတော့ဒီနိဗ္ဗာန်ရနိုင်တဲ့လူဘဝတော့မဟုတ်နိဗ္ဗာန်ရနိုင်တဲ့နတ်ဘဝကိုလှမ်းပြီးပြတ်တက်မဲ့နေတဲ့သဘောလေးတစ်ခုပေါ်တယ်အဲ့ဒီပြတ်တက်မဲ့ဟုတ်သဘောကပါလဲခဏအဲဒီနိဗ္ဗာန်ရနိုင်တဲ့ဒုက္ခသို့မဟုတ်နိဗ္ဗာန်ရနိုင်တဲ့နတ်ဘဝကိုလမ်းပြီးဆွေးနွေးနေဆွေးနွေးမှုကဥပ္ပဒါအဝိဇ္ဇာတဏှာဥပ္ပဒါသို့ခုထင်ရင်ပြီးတော့ကြောင်းလူချင်းသွားလူချင်းဆိုတဲ့ကုသိုလ်သင်္ခါရတွေပြည့်စုံပြည့်ထောင်လိုက်ဒီနေ့ပြူပြီးကြပြီနော်ဒီဝိဉာဉ်ချင်းကမှဒီကုသိုလ်သင်္ခါရတွေကလည်းအနိစ္စတရားအစုအပုံတွေသာဖြစ်တဲ့အတွက်ဖြစ်နေတဲ့ချက်ချင်းပြတ်သွားတယ်အကြည့်ကြည့်ခါဝရအဖြစ်တို့ယုံနာတို့အသူရှင်ကြီးရဲ့ယုံနာတန်တဲ့အရှင်မကိန်းဝတည်နေတာမျိုးဟုတ်သလားမဟုတ်ဘူးဒါပေမဲ့လို့တခြားတခြားဝိသေတရားတွေကရိယာတရားတွေလို့ယုံနာတန်တဲ့အရှင်မစွန့်ရင်တတ်တဲ့ဒုံပြာမထားပေဖြစ်နေထုတ်ပြသွားတော့မဟုတ်ဘူးတခြင်းကြီးတို့မျှော်လင့်တောက်ကြနေတဲ့နိဗ္ဗာန်ကိုရနိုင်တဲ့လူဘဝတော့ဟောနိဗ္ဗာန်ကိုရနိုင်တဲ့နတ်ဘဝဆိုတဲ့ခန္ဓာငါးပါးကိုဖြစ်စေနိုင်တဲ့စွန့်ရင်ကမ္မတတ်တဲ့ကိုယုံနာအစင်မှာမြုံနာပြီးမှဒါလင်ထုတ်ပြသွားတယ်အဲ့ဒီစိုင်းရင်ကမ္မတက်ပြီးလေးကိုဘာခေါ်လဲကံလို့ခေါ်ပါတယ်ခေါ်လိုက်တော့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံဆိုတဲ့အကြောင်းတရားငါးကိုတွေ့ပြီ
any a young lady that Lumuria Lisa, any Lumuria Lisa, the Yali, we bought an Ayan Chibari. Is all the young out of the Tadoga Lisa, Lumuria Lisa, and Yanida,